မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တင်ဘာလ14ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်မြို့ရွှေပြည်သာမြို့နယ်14လမ်းဆောင်မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ဘန်ကာအတွင်းတွေကစစ်သားများလုံခြုံရေးကင်းလဲလေတဲ့အချိန်မှာမိုင်းခွဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သား3ဦးသေဆုံးနိုင်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဒီကနေ့စက်တင်ဘာလ14ရက်နေ့မနက်9:10မိနစ်အချိန်မှာရွှေပြည်သာမြို့နယ်14လမ်းဆောင်မှာရှိတဲ့အကြမ်းဖက်စစ်တပ်ရဲ့ဘန်ကာဂိတ်အတွင်းတွေကစစ်သားများနဲ့အပြင်ကကားနဲ့ရောက်ရှိလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကင်းအလဲလေပြုလုပ်တဲ့အချိန်မှာမိုင်းခွဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သား3ဦးအပြင်းထန်ဒဏ်ရာရရှိကလဲကျသွားတယ်လို့သိရပါတယ်ပုံမှန်သူတို့လာနေကြအချိန်ကိုပြောမယ်ဆိုရင်ကင်းလဲတာပေါ့ကားနဲ့လာပြီးတော့ကင်းလဲတယ်ကင်းလဲပြီးတော့သူတို့ကားအောက်ကိုဆင်းတဲ့အချိန်မှာအချိန်ကိုက်ကွက်တီကိုလှုပ်လိုက်တာဗျ3ယောက်ကတော့လဲကျသွားတယ်အတော်လေးကိုနီးကပ်တဲ့အခြေအနေမျိုးမှာကွဲသွားတာအဲ့လိုမျိုးဆိုတော့သေဖို့က80%နဲ့ရှင်ဖို့က30%လောက်ပဲရှိမယ်တိတိကျကျအတီးပြုတ်ဖို့တော့ခက်ခဲနေတယ်လို့ God Send Force အဖွဲ့ကတာဝန်ခံဆရာကျောင်းကပြောဆိုထားပါတယ်၎င်းတိုက်ခိုက်မှုကို God Send Force GHF ရဲ့မြို့ပြမှာအာဏာသိမ်းစစ်ကောင်စီအနေနဲ့လုံးဝအုပ်ချုပ်ခွင့်မရစေရစစ်ကောင်စီရဲ့ထောက်တိုင်များကိုရိုက်ချိုးမယ်ဆိုတဲ့ရည်ရွယ်ချက်နဲ့အညီဖောက်ခွဲတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့မြို့ပြပျောက်ကြားတပ်ဖွဲ့ဝင်များဘေးကင်းစွာပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုဟာ M043 စစ်စင်ရေးရဲ့တစိမ့်တဒေသဖြစ်ပြီးတော့စက်ထမမြောက်ခေါ်ဆောင်မှုဖြစ်တယ်လို့သိရပါတယ်မိဘပြည်သူတွေအနေနဲ့စစ်ကောင်စီနဲ့ပတ်သက်တဲ့ထောက်တိုင်များလုပ်ငန်းဌာနများစစ်ကောင်စီရဲ့အထိုင်ခင်းများလှည့်ခင်းများကိုဝေးကနေပြီးတော့ရှောင်ရှားသွားလာကြပါရင်အတိပေးမြစ်တာရက်ခံထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်အရေးကြီးသတင်းကတော့ပဲခူးတိုင်းတောင်ငူမြို့မှာစစ်တောင်းမြစ်ရေကစိုးရိမ်ရေအမှတ်အထက်9ပေကျော်လွန်နေပြီးတော့နောက်တစ်ရက်အတွင်းမှာ3ပေထပ်တက်မယ်လို့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကမနေ့ကညပိုင်းကသတိပေးချက်ထုတ်ပြန်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်တိုင်းထွာချက်များအရာစစ်တောင်းမြစ်ရေဟာတောင်ငူမြို့မှာအဲ့ဒီမြို့ရဲ့စိုးရိမ်ရေအမှတ်19.69ပေ600စင်တီမီတာရဲ့အထက်ကို9ပေခန့်ကျော်လွန်ရောက်ရှိနေတယ်လို့သိရပါတယ်အဲ့ဒီမြစ်ရေဟာနောက်တစ်ရက်အတွင်းမှာ3ပေခန့်ထပ်မံမြင့်တက်လာနိုင်ပြီးတော့အဲ့ဒီမြို့ရဲ့စိုးရိမ်ရေအမှတ်အထက်ကိုဆက်လက်ပြီးတော့တည်ရှိနိုင်ကြောင်းမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကသတင်းထုတ်ပြန်ထားပါတယ်လက်တလောတောင်ငူမြို့အတွင်းကိုမနေ့ကညပိုင်းကရေများဝင်ရောက်လာပြီးတော့မြို့ရဲ့နေရာတချို့ကိုပါရေတွေလွှမ်းမိုးသွားတယ်လို့သိရပါတယ်တောင်ငူမြို့နယ်အတွင်းကျေးရွာအများပြားရေမြုပ်နေပြီးတော့အထူးသဖြင့်စစ်တောင်းမြစ်ကမ်းဘေးဝဲရာကျေးရွာများအားလုံးရေကြီးမှုဒဏ်တွေခံနေရတယ်လို့သိရပါတယ်ကယ်ဆယ်ရေးလုံလောက်မှုမရှိဘဲနဲ့ပြည်သူများဟာအရေးပေါ်ကယ်ဆယ်ရေးနဲ့ကူညီရေးများကိုလိုအပ်နေဆဲဖြစ်တယ်လို့သိရပါတယ်စစ်တောင်းမြစ်အပေါ်ဘက်ရွာတွေတချို့မှာတော့ရေကနည်းနည်းလေးပြန်ကျတယ်အောက်ဘက်ကရွာတွေမှာတော့ရေတွေတိုးနေတော့မယ်လက်ရှိတည်ထားတဲ့လောက်ကတော့ရွာတွေတော်တော်များများအခုကြီးလိုနေပါတယ်မိုးကောင်းအင်းဝရဲ့အနောက်ဘက်ရွှေလေးအင်းကျေးရွာထုံးဘူဒိုးတောင်အုပ်စုတရက်တော်ရွာသိကုန်းရွာခပောင်းရွာစတဲ့ရွာတွေဘက်မှာတော့အခုကြီးတွေအရန်ကိုတောင်းနေကြတယ်လှေမလုံလောက်တာတွေရဲ့ရေစီးချမ်းတာရဲ့ကြောင့်ကယ်ဆယ်ရေးတွေကတော့ထင်တိုင်းမပေါက်ဘူးတစ်ပင်တွေပေါ်မှာမျောပါပြီးတော့တည်နေတဲ့သူတွေလည်းရှိတယ်အချုပ်ပြောရရင်တော့တောင်ငူကအခြေအနေဆိုးတယ်လို့တောင်ငူမြို့ကကယ်ဆယ်ရေးပရိဟိတအဖွဲ့ဝင်တအုပ်ကပြောပြထားပါတယ်ဒီကနေ့မနက်9:30မိနစ်အချိန်မှာမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ထုတ်ပြန်ချက်မှာတော့စစ်တောင်းမြစ်ရေဟာတောင်ငူမြို့မှာစိုးရိမ်ရေအမှတ်အထက်9ပေခန့်ကိုရောက်ရှိနေပြီးတော့နောက်တစ်ရက်အတွင်းမှာပေဝက်ခန့်ကြာဆင်းနိုင်ကြောင်းထုတ်ပြန်ထားပါတယ်အလားတူပဲဖန်မြို့မှာလည်းတန်လွင်မြစ်ရေဟာလက်ရှိစိုးရိမ်ရေအမှတ်အထက်6ပေခွဲကျော်ရောက်ရှိနေပြီးတော့နောက်တစ်ရက်အတွင်းမှာတပေခွဲကစုစုပေါင်း10ပေနီးပါးထပ်မံတိုးမြင့်လာနိုင်တယ်လို့သိရပါတယ်အဲ့ဒီမြို့ရဲ့စိုးရင်ရေအမတ်ရဲ့အထက်မှာဆက်လက်ပြီးတော့တည်ရှိနိုင်ကြောင်းမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကသတင်းထုတ်ပြန်ထားပါတယ်ဖမ်းမော်လမြိုင်လန်ဖမ်းမြိုင်ကလေးလန်ဖမ်းကန်းနာလန်ပဒေါလန်အကုန်ရေကျော်နေပြီကားတွေသွားလို့မရတော့ဘူးဖမ်းမြို့နယ်အတွင်းကရွာတွေမှာတော့ရေကအတော်လေးကိုကြီးနေတာနှစ်ထပ်အိမ်အောင်မြုပ်လို့ကယ်ဆယ်ရေးတွေလှုပ်ဖို့အကြောင်းကြားတာတွေရှိနေတယ်လို့ဖမ်းမြို့ကလူမှုတက်ကြွလှုပ်ရှားသူတဦးကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မြန်မာနိုင်ငံတော်ဝန်လုံးမှာရေကြီးမှုများကြုံတွေ့နေရတဲ့အချိန်အကြမ်းဖက်စစ်ကောင်စီကနောင်ချုံမြို့နယ်လာရှိုးနဲ့မြောက်ရီမြို့နယ်များကိုလေရင်နဲ့ဘုံကျဲမှုများလှုပ်ဆောင်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်စက်တင်ဘာလ23ရက်နေ့မွန်လွယ်12:30မိနစ်အချိန်ကနေပြီးတော့မွန်လွယ်1:30မိနစ်အချိန်အထိစစ်ကောင်စီကနောင်ချုံမြို့နယ်အတွင်းကိုလေကြောင်းကနေတစ်ဆင့်ထပ်ခါလာရောက်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်အခုလိုမျိုးဘုံကျဲတိုက်ခိုက်မှုကြောင့်နောင်ချုံရဲစခန်းဝင်းအတွင်းနဲ့လူနေရက်ကွက်များအတွင်းကိုကြောက်ရောက်ပောက်ကွဲခဲ့ပြီးအစာအုပ်များထိခိုက်ပျက်စီးသွားတယ်လို့သိရပါတယ်
စစ်ကောင်စီကမနေ့ကတနေ့လုံးလေကြောင်းကနေပြီးတော့ဘုံဆက်3လုံးကျဲချခဲ့တယ်လို့သိရပါတယ်စက်တင်ဘာလ6ရက်နေ့မှာနမ်ခမ်းမြို့ကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့စစ်ကောင်စီကလေကြောင်းကိုအသုံးပြုပြီးတော့ပေါင်900ဘုံများလာရောက်ကျဲချမှုကြောင့်အရက်သားပြည်သူ12ဦးသေဆုံးပြီး12ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်စစ်ကောင်စီကတောင်းတမတော် PSLF TNL အုပ်ချုပ်နေတဲ့မြို့များဖြစ်တဲ့ကွတ်ခိုင်နမ်ဆန်မန်တုံတီဘောကြောက်မဲနောင်ချိုနဲ့နမ်ခမ်းမြို့တို့မှာအရက်သားပြစ်မှတ်များကိုဦးတည်ပြီးတော့လူအများပြားကိုသိစေနိုင်တဲ့ပေါင်900ဘုံများကိုနေ့စဉ်လာရောက်ဘုံကျဲတိုက်ခိုက်နေပြီးတော့စစ်ရာဇဝတ်မှုများကိုပြောင်ပြောင်တင်းတင်းချိုးဖောက်နေကြောင်း TNL ကပြောဆိုထားပါတယ်ဒါ့အပြင်မနေ့ကစက်တင်ဘာလ23ရက်နေ့ည9:06မိနစ်အချိန်မှာလာရှုံမြို့နယ်နတ်ပေါင်ကြီးရွာကိုစစ်ကောင်စီကလေရင်နဲ့ဘုံများလာရောက်ကျဲချသွားတယ်လို့သိရပါတယ်လက်ရှိအချိန်ထိကိုဘုံကျဲမှုကြောင့်အထိကအပျက်စီးအခြေအနေကိုတော့မသိရှိရသေးကြောင်းဒေသခံပြည်သူများကပြောပါတယ်အလားတူပဲစက်တင်ဘာလ23ရက်နေ့ည9:30မိနစ်အချိန်မှာကရင်ပြည်နယ်မြဝတီမြို့နယ်လေးကေကော်မြို့တင်နဲ့ဒီမဲ့ဝါခီကြီးရွာကိုစစ်ကောင်စီကလေရင်များနဲ့ဘုံများကျဲချသွားခဲ့တယ်လို့သိရပါတယ်လက်တလောအခြေအနေအထိကိုအထိကပျက်စီးအခြေအနေများမသိရှိရသေးဘူးလို့ဒေသခံပြည်သူများကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းရတော့ရခိုင်ပြည်တိုက်ပွဲများအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်များကလူရက်ခိုးယူထားတဲ့ပစ္စည်းများအပါအဝင်ပြည်သူပိုင်ပစ္စည်းဥစ္စာရွှေငွေလုံးဝရတနာနဲ့အတုံးဆောင်ပစ္စည်းများကိုအေအေကမူလပိုင်ရှင်များထံကိုပြန်လည်ပေးရနေပြီးတော့အလွဲသုံးစားလုပ်သူများကိုလည်းအပြစ်ပေးအရေးယူလျက်ရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အာရခတပ်တော်ကပေါက်တော်မင်းများမြောက်ဦးကြောက်တော်မြေပုံပုံနာကျွန်းရမ်းပြဲရတိတောင်ဘူးသီးတောင်တန်တွဲမြို့များအပြင်ပလောက်ဝဒေသတို့ကိုအပိသက်သိမ်းပိုက်ရရှိထားခဲ့ပြီဖြစ်တယ်လို့သိရပါတယ်အေကဆက်လက်သိမ့်ပိုက်ရန်ကြန့်ရှိနေသေးတဲ့လက်ကျန်မျိုးများတဲ့ကမောင်တော်မျိုးအပါအဝင်တောင်ကုတ်ကျိန်းနယ်လီဂွအန်စစ်တွေကြောက်ဖြူမန်အောင်မျိုးများအားလုံးကိုတမျိုးမကျန်အလုံးစုံသိမ့်ပိုက်ရရှိရေးအတွက်ထိုးစစ်များကိုဆက်လက်ဆင်နွှဲလျက်ရှိတယ်လို့အေကပြောပါတယ်မြောက်ဦးကြောက်တော်ရတိတောင်ပုံနာကျွန်းအစရှိတဲ့မျိုးများကဒေသခံပြည်သူလူထုများဟာတိုက်ပွဲမဖြစ်ခင်ကတည်းကတိုက်ပွဲလွတ်ရနေမြေများကိုကြိုတင်ရှောင်ရှားနိုင်ခဲ့ခြင်းကြောင့်အသက်အန္တရာယ်ဆုံးရှုံးမှုများလျော့နေခဲ့ရတယ်လို့သိရပါတယ်တခြားတစ်ဖက်မှာလည်းတိုက်ပွဲရှောင်နိုင်ခဲ့ခြင်းကြောင့်အဲ့ဒီမျိုးများကဒေသခံပြည်သူလူထုများဟာ၎င်းတို့ပိုင်ဆိုင်တဲ့ဆိုင်ကယ်ကားမိကန်တက်တာအစရှိတဲ့လေးလံပြီးတော့ရွှေပြောင်းတည်ယူဖို့အတွက်အစင်မပြေတဲ့ဒုတဲ့ကြီးမားတဲ့ပစ္စည်းများလုံခြုံရေးအရာမယူဆောင်နိုင်မဲနဲ့အိမ်မှာဝတ်ထားကြံရိတ်ခဲ့တဲ့ရွှေငွေတချို့ဟာတိုက်ပွဲအတွင်းမှာပျက်စီးဆုံးရှုံးခဲ့ရတာဒါမှမကပျောက်ဆုံးမှုများလည်းရှိကြတာကြောင့်စိတ်မကောင်းဖွယ်ရာကြားခဲ့ရကြောင်းအေကပြောဆိုထားပါတယ်အလားတူပဲဒေသခံပြည်သူတချို့ရဲ့ရွှေငွေလက်ဝတ်ရတနာများဟာတိုက်ပွဲများအတွင်းများနဲ့တိုက်ပွဲများပြီးဆုံးတဲ့အချိန်မှာပျောက်ဆုံးမှုများရှိခဲ့တာကိုကာယကရှင်များရဲ့တိုင်တန်းချက်အရနဲ့အေရဲ့ထောက်လိုက်ရေးအဖွဲ့များကစုံစမ်းစစ်ဆေးချက်များအရသိရှိလာရတယ်လို့သိရပါတယ်ဒါကြောင့်အာရခပြည်သူဒေါ်လာရေးအစိုးရကခိုးယူမှုများကျူးလွန်ခဲ့တဲ့သူများကိုတေချာစွာစုံစမ်းစစ်ဆေးပြီးတော့အပြစ်ကျူးလွန်ခဲ့ကြောင်းထင်ရှားတဲ့သူများကိုထိုက်တန်တဲ့အပြစ်များပေးပြီးတော့အရေးယူထားပြီးဖြစ်တယ်လို့သိရပါတယ်ခိုးယူထားတဲ့ပစ္စည်းများကိုပြန်လည်သိမ်းဆည်းရရှိပါကပိုင်ရှင်အဆက်အမှန်များရဲ့လက်ထဲကိုပေးအပ်ထားခဲ့ပြီးဖြစ်ကြောင်းသိရှိရပါတယ်မပြီးပြတ်သေးတဲ့ပျောက်ဆုံးမှုများကိုလည်းဆက်လက်ပြီးတော့စီစစ်နေစေဖြစ်တယ်လို့သိရပါတယ်ဒါအပြင်တချို့သောနေရာများမှာပိုင်ရှင်များဖွက်ထားခဲ့တဲ့ရွှေငွေအစရှိတဲ့အဖို့တန်ပစ္စည်းများကိုအေးတပ်ဖွဲ့ဝင်များကတွားရောက်ရှာဖွေပြီးတော့တွေ့ရှိပါကပိုင်ရှင်အစစ်အမှန်များရဲ့လက်ထဲကိုကောင်းမွန်စွာပြန်လည်အနှံပေးခဲ့ပြီးဖြစ်တယ်လို့သိရပါတယ်ဥပမာကျိန်နယ်လီမြို့အမှတ်နဲ့ရက်ကွက်မှာရှိတဲ့ခရီးရန်ဖျားရှိခိုးကြောင်းတစ်ခုအတွင်းမှာဖျားကြောင်းကပိုင်ဆိုင်တဲ့ရွှေငွေလက်ဝတ်ရတနာပစ္စည်းတို့ကိုအသိတော်သားများကဝတ်ထားခဲ့တာကိုအေးတပ်ဖွဲ့ဝင်များကတွားရောက်ရှာဖွေပေးပြီးတော့တွေ့ရှိခဲ့တဲ့အတွက်ကြောင့်အဲ့ဒီပစ္စည်းများအားလုံးကိုကာယကံရှင်များလက်ထဲကိုကောင်းမွန်စွာပြန်လည်လွှဲပြောင်းအနှံပေးခဲ့ပြီးဖြစ်တယ်လို့သိရပါတယ်။ဒါကြောင့်ပြည်သူများအနေနဲ့အဖို့တန်ပစ္စည်းများရွှေငွေလက်ဝတ်ရတနာများကိုတိုက်ပွဲအတွင်းမှာရှာဖွေလို့မရအောင်ပျက်စီးဆုံးရှုံးသွားခြင်းမျိုးမဟုတ်ဘဲနဲ့အိမ်မှာသိမ်းဆည်းထားခဲ့ခြင်းဖွက်ထားခဲ့တဲ့ပစ္စည်းများတွေ့ရှိခြင်းမရှိပါကသက်ဆိုင်ရာဒေသနယ်မြေအုပ်ချုပ်ရေးမှုများထံမှမှန်မှန်ကန်ကန်သတင်းပေးကြစေလိုကြောင်းသတင်းများပေးဖို့ကြရန်လဲအေအေကတိုက်တွန်းပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့စကိုင်းတိုင်းရွှေဘုံမြို့အနီးမှာရှိတဲ့ထန်းတောင်းဝင်းရွာကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်ပြီးတော့စစ်ကြောင်းထုတ်ဝင်ရောက်လာခြင်းကြောင့်ပြည်သူ2ဦးသေဆုံးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စက်တင်ဘာလ12ရက်နေ့ညနေပိုင်းမှာရွှေဘုံမြို့ခလာရ42တရင်ကနေထွက်လာတဲ့အင်အား80ခန်းရှိတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းဟာထန်းတောင်းဝင်းရွာကိုလက်နက်ကြီးလက်နက်ငယ်တွေနဲ့ဇက်တိုက်ပစ်ခတ်ဝင်ရောက်ခဲ့တယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကပစ်ခတ်လိုက်တဲ့လက်နက်ကြီးထိမှန်ပြီးတော့ကျေးရွာနေပြည်သူ2ဦးသေဆုံးခဲ့ရတယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးစားထိမှန်ပြီးတော့အသက်24နှစ်အရွယ်မတ်ရီရီခင်နဲ့အသက်60ကျော်အမျိုးသားတူတို့သေဆုံးခဲ့တယ်လို့သိရပါတယ်။
တေဆုံးသူအမျိုးသားရဲ့အမည်ကိုတော့အတိမပြုတ်နိုင်သေးပဲလက်ရှိအချိန်ထိကိုအဲ့ဒီအမျိုးသားရဲ့ရုပ်အလောင်းကိုကြီးပါတဲ့ကနေပြီးတော့ယူဆောင်နိုင်ခြင်းမရှိသေးဘူးလို့သိရပါတယ်စစ်ခွေးစစ်ကြောင်းထိုးလာတဲ့အချိန်ရွာတွေကိုလက်နက်ကြီးလက်နက်ငယ်တွေပစ်ခတ်ပြီးတော့ဝင်ရောက်လာတာစစ်ခွေးတွေပြစ်တဲ့လက်နက်ကြီးထိမှန်ပြီးတော့အမျိုးသမီးတဦးနဲ့အမျိုးသားတဦးတေဆုံးသွားတဲ့အမျိုးသားရဲ့အမည်ကိုတော့အတိမပြုတ်နိုင်သေးဘူးသူ့ရဲ့ရုပ်အလောင်းကိုအခုထိကိုရွာတွေကနေကောက်လို့မရသေးဘူးလို့ရေဦးအခြေပြု People's Defense Comrade ပြန်ကြားရေးတာဝန်ခံထူးခန့်စောအမေသားကပြောဆိုထားပါတယ်အဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်ကြောင်းဟာဌာနဝန်ရွာမှာဆက်လက်တက်ဆွဲထားပြီးတော့အနီးနားမှာရှိတဲ့ခြေပြများကိုလက်နက်ကြီးများနဲ့ဇက်တိုက်ပစ်ခတ်နေတဲ့အတွက်တပြေသာရွာမြရွာအုတ်ရှိကန်ရွာနွားကုတ်ရွာနဲ့ဥယျာဉ်တော်ရွာကပြည်သူ3000ကျော်ဟာမိုးရွာကြီးထဲမှာထွက်ပြေးတိမ်းရှောင်နေရကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတိုင်းနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရဲသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ